ီးကတ်တဲ့ body lotion တွေတော့စိတ်ညစ်စရာမလိုတော့ဘူး။အေးမြပြီးချက်ချင်းစိတ်ဝင်နိုင်တဲ့အပြင်၆နာရီကျော်သင်းပြတ်နေမယ်။အထက်တဲသားတွေကိုယ်ကနေကြောင့်အမြဲဆွေးဆောင်မှုပိုရှိစေမှာ Masuri Floral Perfume Body Lotion ပါ။ Masuri မြန်မာနိုင်ငံဂီတအစည်းအရုံးဘဟုကနေပြုလုပ်တဲ့မြမဂီတနဲ့6နှစ်ပြည့်ကျူဆူဂုံပြုပွဲကိုတက်ရောက်လာတဲ့အစိုးရဝိုင်းလာမင်းအောင်ဟာဂီတကအမျိုးသားရေးစိတ်ဓာတ်တွေရှင်သန်ထက်မြက်စေပြီးလူတွေရဲ့စိတ်ဓာတ်ကိုမြင့်တင်ပေးတယ်လို့ပြောခဲ့ပါတယ်အသက်ခုနှစ်တည်းကနေစုကရည်တီပြန်ပွဲတွေကိုဝင်ရောက်ရှင်ပြန်ရာကနေမြမတန်အစူရောလောကတဲ့ကိုရောက်လာတဲ့ဝိုင်းလာမင်းအောင်ဟာမြမတန်ဖော်ထုတ်တဲ့မီဒီယာတွေတိုးတက်ဖို့လည်းမျှော်လင့်နေပါတယ်။ဆက်ပြီးတော့ဒီပြန်ပွဲတွေမစတင်ခဲ့ရအောင်နော်။စုကရည်တီပြန်ပွဲတွေကစခဲ့တာဆိုတော့အဲ့ဒီကနေစောင်းနေစနေရတယ်ကျွန်တော်ကတော့အဲ့ဒီလေးတွေလည်းဟိုကတင်ခဲ့တယ်။အဲ့ဒါတော့အဲ့ဒီကနေပြီးတော့ဒီရုပ်ဆက်တဲ့ကိုဖော်ထုတ်ပေးခဲ့တာအများကြီးရပါတယ်။ရှင်စိတ်တွေအများကြီးရနေပြီးတော့ဒီအချို့ပါတော့ဒီလူမျိုးဆက်မလုပ်နိုင်တော့ဘူး။ဘာသာပါတော့ဒီကြုံတွေ့ဆူကြတယ်၊ကြုံတွေ့ဆူကြတယ်မပေါ်တဲ့အဲ့ဒီပညာရှင်တွေရုပ်ဆက်တွေအများကြီးအသက်တွေလည်းကြီးကုန်တဲ့ပုံစံရှိပါတယ်။အဲ့လိုကျွန်တော်တို့ကတော့တကယ်တမ်းကျတော့မီဒီယာတွေပေါ်မှာအရင်ရင်းကြီးအခုဗမာကဖော်ထုတ်တဲ့မီဒီယာကလည်းနည်းလေးကြီးချပါတယ်။အခုအဖန်နေတိုင်းကYeah.